cái tâm ý như mày cái đó đấy ok anh mày có tâm ý cái đó bà đấy phê có là tâm ý cái đó bà đấy tâm ý tôi mày nó số bị đó khoan cái lấy cảnh bị đó thoátသွားhồiရောက်တော့တရားနာပြိဿရေသူလိုမိနန္ဒ၅ပါးကိုရှစ်ခိုးပါဤဖျားအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဒီကနေ့ဘုန်းကြီးတို့လှိုင်မြို့နယ်ကိုတွင်ကျောင်းတိုက်ဗုဒ္ဓသာသနာပြန့်ပွားရေးအသင်း1338ခုပြာသိုလပြည်ကျော်6ရက်နေ့ကမှစပြီးတော့ဖွင့်ခဲ့ပါတယ်နော်မကြာသေးဘူးမကြာသေးခင်ဖြစ်တော်လဲအမျိုးသားအမျိုးသမီးလူကြီးလူငယ်အမတန်လဲစုံလင်ပါတယ်အခုဒီတရားပွဲကြီးကျင်းပတဲ့အချိန်ကြမှာပဲဝတ်သင်းနေဗုဒ္ဓသာသနာပြန့်ပွားရေးအသင်းမှယောဂီအဖွဲ့တွေတရားတော်မေတ္တာဖို့အဖွဲ့တွေစပြီးတော့ဖွဲ့စချင်းမမိမိတို့အတန်ကလေးတွေနဲ့အတန်ပူဇော်ပြီးတော့တရားတောင်းကြရွတ်ကြဖတ်ကြဝမ်းမြောက်စရာကြီးပါတရားပွဲကလည်းတရားပွဲပေါင်း40နဲ့ဘယ်နှပွဲပါလဲ45ပွဲတိုင်ကျင်းပတဲ့ဗုဒ္ဓသာသနာပြန့်ပွားရေးအသင်းကြီးဖြစ်ပါတယ်ဆက်လက်ပြီးတော့လည်းအစဉ်သဖြင့်ကြိုးစားသွားကြပါမယ်ဆိုတဲ့ဆန္ဒပြုဘုန်းကြီးကလည်းလျှောက်ထားတာတွေကိုတွေ့ရဝမ်းမြောက်ဝမ်းသာစားနဲ့ဒီတရားပွဲကြီးကိုကျင်းပလာခဲ့တာအခုဘုန်းကြီးတရားပွဲကျန်ဒီကံတရားပွဲက2ညမြောက်အခုနောက်ပိုင်းဆက်လန်းဘုန်းကြီးကြေညာထားတာကမချစ်တာနဲ့ရံညိုးပွဲဆိုတဲ့တရားကိုဟောမလို့ကျွတ်တို့သုံးလောကထိုထားသဖြင့်ညမြတ်စွာဘုရားသခင်ကိုရောမြတ်ကြီးတက်တော်ထင်ရှားရှိတော်မူစဉ်အခါတုန်းကကောတံပီဆိုတဲ့ပြည်ကြီးမှာတထေးကြီး3ယောက်ရှိခဲ့အဲ့ဒီတထေးကြီး3ယောက်ကဘယ်သူတွေလဲလို့ဆိုတော့ကိုင်ဆိုးကြည့်စမ်းပါဂောတကတထေးကြီးကုက္ကုတတထေးကြီးပါဝါရိကတထေးကြီးဘယ်2ယောက်တို့အဲ့ဒီတထေးကြီး3ယောက်ထဲမှာဂောတကတထေးလို့ဆိုတာက6ကြိမ်9ကြိမ်တိုင်အောင်တတ်တော်လဲမသေးခဲ့လို့တတ်တော်မသေးသေးတော်မတတ်သူဖြစ်ရာဆိုပြီးတော့ဘုန်းကြီးတာမွေနတ်ချောင်းမှာခေါ်ခဲ့ပြီးပါပြီသို့တော်လည်းပဲအဲ့ဒီဂောတကတထေးကြီးကဒီဇလန်းထဲမှာပါဝင်နေဘယ်လိုပါဝင်တယ်လဲလို့ဆိုတော့ဂောတကတထေးကြီးတထေးကတော်ကြီးတို့သည်တထေးဖြစ်လာတဲ့အချိန်ခါမှာမဖြစ်ဘူးတဲ့တက်တန်းလေးကအမတန်တိုးတယ်နေရတဲ့အချိန်ခါကာလလေးကုသိုလ်ကောင်းမှုပြုပြီးတော့နေကြထိုင်ကြပါစို့လို့ဒီလိုနေထိုင်လာတဲ့ဇနီးမောင်နှံကျွတ်တို့ဒီကနေ့တော့အထက်နတ်ပြည်မှဥတ္တရာလို့ခေါ်တဲ့နတ်သမီးတစ်ယောက်ကသုတိစိတ်ကြခဲ့သုတိစိတ်ကြတယ်နတ်သက်ကြွေတယ်ပေါ့ဗမာစကားများနတ်ကြတော့သုတိစိတ်ကြနတ်သက်ကြွေဘုံချိုးပြမိုးကြဒေဝီနဲပါဘူးရှင်မယမိဖုရားနတ်ရွာဆံကံတော်ကုန်တဲ့ဘုရားယဟန္တာကြတော့ပရိနိဗ္ဗာန်စံတဲ့ဘုန်းကြီးယဟန်ကြတော့ပြန်တော်မူတဲ့လူကြတော့သေတဲ့တလားကြမလကဂျိုက်ကကြောင်းတဲ့ပြီးတော့သေတာတစ်မျိုးတည်းပဲမျက်စိလေဗမာစကားမျက်စိလေစရာအင်မတန်ကောင်းဗမာစကားကိုတချို့ဗမာတိုင်းနားမလဲဒေသကြီးဗမာစကားဗမာတိုင်းနားလဲရဲ့လားဒေသန္တရတဲ့ဂန္ထန္တရတဲ့ဘဟုတုတဘာတန္တရအမလေးများလိုက်တာ
ကျောက်လေတရားနာပိဋကဟိုမော်လူးမြို့သွားတရားဟောတော့ရုပ်ရှင်ယုံကြီးတဲ့တရား3ညမိမကြီးတယောက်ကိုယောက်ျားတယောက်ကဒေါ်ကြီးရဲ့တဲ့ကျွန်တော်ဥပဥအိမ်မသိလို့ပြန်သားမှာခင်ဗျာဟိုမိမကြီးကဖနှက်ချွတ်သေချင်းဆိုမင်းငါဘာတော်ကြီးခေါ်ဟောဗျာကျွန်တော်ကတော့ဒေါ်ရွယ်မှုဒေါ်ကြီးခေါ်တာမင်းပြောစင်ငါခေါ်ပြမလားနောက်လူကြီးတယောက်ကဟဲ့ဘာဖြစ်ကြတာဘာဖြစ်ရမလဲဒီသေချင်းဆိုကကျုပ်ဒေါ်ကြီးခေါ်အာမောင်ရမင်းမှားတယ်ကွာဗျာကျုပ်ကတော့ဒေါ်ရွယ်မှုဒေါ်ကြီးခေါ်တာဟာမခေါ်နဲ့ကွာတဲ့တို့ရကကိုမိမကိုဒေါ်ကြီးခေါ်တာဗမာစကားဗမာနဲ့အောင်မလဲပါဘူးဆိုမှကျွန်တော်မသိလို့ပါခင်ဗျာကြိုက်ဒါဖြင့်မင်းကလည်းနောက်မခေါ်နဲ့ညီကလည်းသိခံဆိုပြီးတော့ဖြန်ပြေလွတ်လိုက်ရဗမာစကားကျုပ်စိတ်ဖြူသွားတရားဟောတော့ရေချိုးကနေကိုရင်လေးကရေငှင်ပေးကျွတ်တို့ဟိုခင်ဗျားတို့လူတော့ချွေးကအင်ကြီးပေါ့ကျွတ်တို့ကြဟောဒီအတွင်းကအန္နဂိုက်ဆိုတာပါတယ်ငါအန္နဂိုက်ချွေးစောနာနဲ့ကွာလို့အဲ့ဒါမင်းကြည့်လို့လိုက်စမ်းပါဦးလို့ဒီတော့ကိုရင်လေးကကျုပ်ပြောဘုန်းကြီးလည်းဆော်လိုက်ရမလားတဲ့ဟာကျုပ်လန့်သွားတယ်ဘယ်ကဘာပြောတယ်ကွာကျုပ်စိတ်ဆိုးမှန်ပြီးတော့မှသူကမဟုတ်ဘူးဗျာတဲ့ဖွင့်လိုက်ရမလားပြောတာဩမင်းလျှော်လိုက်ရမလားပြောတာမဟုတ်လားလို့ဆိုတော့ဟုတ်ပါတယ်တဲ့ပြီးပါဘူးကွာဆော်လိုက်ရမလားဆိုတော့ငါလန့်သွားတယ်ဒီတော့ကိုရင်လေးကပြန်ပြောတယ်အခေါ်ကဗျာတဲ့တပည့်တော်ရှိကဟိုမပီလို့ဇလေတစ်မျိုးဖြစ်နေတာပါတဲ့ဒါကြောင့်ဗမာစကားကိုဗမာနားမလဲပါဘူးတရားနာပြိဿကဲရှောက်ပြောနေလဲပြီးမှမဟုတ်လို့ရှေ့ဆက်ကြပါအောင်ဆိုနတ်သက်ကြွေတယ်နတ်သေးတယ်ဆိုတော့လူလိုလွန်းစရာအလောင်းကောင်ကြီးမချမ်းခဲ့ဘူးချမ်းခဲ့ရလားပြိဿကြီးမချမ်းဘူးနတ်သေးတယ်ဆိုတာဖြုတ်ဆိုပြောက်သွားတယ်မရှိဘူးနတ်သမီးလေးစုတိစိတ်ကြပြီးတော့ကျွတ်တို့ဂောသကတထေးကြီးရဲ့အထိမ့်မိမ့်မရဲ့ထံမှာသွားပြီးတော့လူဖြစ်မှတ်ထားပြုအထိမ့်မိမ့်မအဲ့ဒီအထိမ့်မိမ့်မရဲ့ထံမှာသွားပြီးတော့လူဖြစ်ခဲ့လူဖြစ်တော့ကျွတ်တို့အမျိုးသမီးလေးဖြစ်ပေမဲ့လို့သူကခါလေးရကုန်းတော့သူ့နာမည်လေးကခုတ်စုတ်တရာလို့ဒီလိုခေါ်တယ်ပြိတ္တခါလေးကုန်းတော့သူ့နာမည်ပဲလို့ခေါ်တယ်မေးရအောင်ဟဲ့ငါနှမများခါကုန်းညင်သလားမကုန်းညင်ဘူးလားအေးခါမကုန်းညင်ရင်တော့လေဟောအကုသိုလ်ကံရှောင်ကျင်ညဒီခုတ်စုတ်တရာဘာဖြစ်လို့ခါကုန်းတာတုံးဆိုတော့ဟိုးနောက်ဘဝတုန်းကပြည့်စေကဗုဒ္ဓအရှင်မြတ်တစ်ပါးကခါနဲ့ကုန်းတာကိုသူကလေဘေးလူတွေကိုပြဟောတလူလေးသွားတာဆိုပြီးတော့ခါကုန်းနဲ့ပြည့်စေကဗုဒ္ဓအမူအရာမျိုးဖြင့်ကုန်းပြီးတော့သူကသွားပြီးပြည့်ရည်ပြုတ်ပြီးတော့ပြလိုက်အဲ့ဒီအကုသိုလ်ကံကြောင့်ဟောဒီဘဝမှာလာပြီးတော့ခါကုန်းရတယ်ဒါကြောင့်မပြောင်းရနဲ့တချို့သူများအယုတ်ဆိုတာပြောင်းတယ်သူများမပီတာပြောင်းတယ်ကျုပ်လည်းပဲပြောပြီးပြီဟောရင်နဲ့ကိုယ်ပြန်ထိနေပါလားခေါဏကိုရင်လေးမပီတာပြောပြီးပြီပြောင်းတာမဟုတ်ပါဘူးလေသဘောပြောပြတယ်လို့အောင်းမေ့နမူနာဇကာအပြည့်မဟုတ်ပါဘူးနမူနာပေါ့ကဲဒီလိုပဲအောင်းမေ့ပါမပြောင်းညနဲ့ပြောင်းရင်အဲ့ဒါလိုဖြစ်တတ်အဲ့ဒီလိုခါလေးကုန်းတော့ခုတ်စုတ်တရာလို့မဲ့၎င်းနောက်တရားနာပြိဿကြီးအဲ့ဒီကောတံပီကဂောသကတထေးကြီးနဲ့ဟောကျွတ်တို့ဗတ္တိယမြို့မှာရှိနေတဲ့ဗတ္တဝတီခေါ်တဲ့တထေးကြီးနဲ့ကကူတန်ရောင်းဝယ်ရေးမိမိတို့ကြေးကျွန်လေးသွားပြီးတော့အယောင်းဝယ်ကိစ္စနဲ့တယောက်သတင်းတယောက်စကားတယောက်ကြားပြီးတော့မမြင်ဘူးသေးပဲနဲ့ဘယ်တရားနာပိဿတရင်တနည်းဖြစ်နေကြတဲ့မိတ်ဆွေတွေပေါ့အဲ့ဒီဂောသကသထေးနဲ့ဗတ္တဝတီသထေးတရင်တနည်းဖြစ်ပြီးတော့နေတဲ့အခိုက်ခုနကဥတ္တရနတ်သမီးနဲ့အတူပဲတရားနာပိဿနတ်ပြေကနတ်သမီးတယောက်ကစုတိစိတ်ကြပြီးတော့
ဟောဗဒ္ဒဝရီရဲ့တထေးကြော်ကြီးဝမ်းမှာတန်ဒီခတပြိုင်နဲ့အဲ့ဒီဥတ္တရနတ်သမီးရဲ့ခုနကပြောခဲ့တဲ့နတ်သမီးတယောက်ရဲ့တပြိုင်နဲ့လူပြည်ဆင်းကြဒီလိုဗဒ္ဒဝရီတထေးကြီးရဲ့တထေးကြော်ဝမ်းမှာတန်ဒီခပြီးတော့ခွားမြောက်လာတဲ့အချိန်ခါမှာရွှေသောအဆင်းရှိလို့တာမာလို့ဒီလိုနာမည်လေးပေးတာမာလို့နာမည်လေးပေးခဲ့ဘယ်သူတဲ့တုံးပြိဿအဲ့ဒီတာမာနဲ့ခုတ်စုတ်တရာတခြားစီနော်နေရထိုင်ရတာလဲသေးသေးချာချာနားထောင်ခဲ့ခုတ်စုတ်တရာကကောတံပီပြီးမှာဘယ်မှာတုံးပြိဿတာမာကလေးကဘယ်မှာပါလိမ့်ဗဒ္ဒဝရီပြီးမှာဗဒ္ဓိယမြို့မှာတာမာလေးကဘယ်မှာတော့ပြန်မေးဦးမယ်ခုံးစုတ်တရာလေးကဘယ်ပြီးမှာတော့ကောတံပြီတာမာလေးကဘယ်မှာတော့ဗဒ္ဓိယမြို့ဗဒ္ဒဝရီတထေးကြီးရဲ့သမီးဘာမြို့တော့ဟဲ့ဗဒ္ဓိယမြို့မှာနာမည်လေးကဘယ်သူတဲ့တာမာတဲ့ပြိဿအဲ့ဒီလိုနေထိုင်ပြီးတော့လာခဲ့ကြရာဗဒ္ဓိယမြို့မှာတရားနာပြိဿရေအစာရေစာခေါင်းပါပြီးတော့ဒုဗိတ်ကန္တရလို့ဆိုမှာပေါ့အဲ့ဒီကတ်ကြီးဝင်လာအစာရေစာခေါင်းပါတဲ့ဒုဗိတ်ကန္တရကတ်ဆိုတာလည်းမတန်ကြောက်เสียကောင်းငတ်မို့ခေါင်းပါတဲ့ကတ်ဒီငတ်မို့ခေါင်းပါတဲ့ကတ်ဆိုတာဖြစ်လာပြီဆိုရင်နောက်ကယောဂန္တရကတ်တွေတထန္တရကတ်တွေပေါ်လာတယ်ငတ်မှုခေါင်းမကလေးကတရားနာပြည်သားအစားအစာမမှန်တော့မှန်မအောင်မလားဆံမစားရတော့ပြောင်းနေစားတာတို့ဂျုံနေစားတာတို့ပဲတွေစားတာတို့အဟောအရိယာတွေစားတာတို့လူစင်စစ်ကဆံကိုမရတော့ဟောစားတဲ့နာတွေစားအဲ့ဒီကဲ့သို့တရားနာပြည်သားရေအစာရေစာရှားပါလာပြီဆိုရင်မတဲ့တဲ့အစာတွေရောတဲ့တဲ့အစာတွေရောငတ်တော့ဗိုက်ပြည့်ပြီးရောဆိုပြီးစားလာတဲ့အချိန်ခါမှာမဖြစ်တဲ့ယောဂါတွေဖြစ်လာရင်ယောဂန္တရကတ်ကြီးကနောက်ကလိုက်တတ်တယ်ဒါရင်လားလို့ဆိုတော့ငတ်မခေါင်းမလာရင်တထန္တရကတ်ကြီးလည်းပေါ်လာတတ်လူချင်းတတ်တဲ့ကံပေါ့ငတ်လာပြီဆိုလို့ရှိရင်တောင်းလိုက်မယ်တောင်းလို့မရရင်ခိုးလိုက်မယ်ပြိဿရဲ့ခိုးလို့မရရင်တိုက်လိုက်မယ်တိုက်လို့မရရင်လူလိုက်မယ်လူလို့မရရင်တတ်လိုက်မယ်ဒါကြောင့်တကယ်တော့ငတ်လာတဲ့ကကြီးဆိုင်လာပြီဆိုရင်လူချင်းတတ်တဲ့တထန္တရကကြီးကလည်းပေါ်လာတတ်သည်ကြည်အတော်လေးဆင်းရဲသွားပြီတာမရဲ့မိဘများဖြစ်တဲ့ဗဒ္ဒဝရီတထေးကြီးတထေးကြော်ကြီးများဖြစ်ဖွယ်ကောသံဘီပြီကငါတို့ရဲ့မိတ်ဆွေဖြစ်သောကောတကတထေးထံသွားကြစို့ကောတကတထေးထံထွက်လာခဲ့ကြတထေးကြော်ကြီးရဲ့တို့ဒီတိုင်းသွားလို့တော့မဖြစ်ပါဘူးငါတို့မအဆုပ်ဆုပ်အပြက်ပြက်နဲ့တိတ်ပြီးတော့ဆင်းရဲနေတယ်လူလုံးလည်းမလှဘူးဒီအချိန်ငါတို့ရဲ့မိတ်ဆွေဖြစ်တဲ့ခောတကတထေးကြီးထံသွားလို့မသိတော်ဘူးနဲ့တူတယ်ဒီတော့ကွယ်တို့ဟောဒီဧည့်သည်များတဲခုတဲ့ဇယမှာနေပြီးတော့စီဝါရေးကြီးဝါရေးလေးဖြစ်တယ်လို့ရှာဖွေပြီးလူလုံးသူလုံးလေးလှလာမှအဲ့ဒီချိန်ကြမှာတို့မိတ်ဆွေရဲ့ထံဝင်ကြစို့အဲ့ဒီဧည့်သည်တွေတဲတဲ့ဇယတစ်ခုမှာနေကြဒီလိုဇယတစ်ခုမှနေရင်းနဲ့ပဲခောတကသထေးကြီးကလည်းစတုဒီသာဇယကြီးဆောက်လို့လာတာမြအယက်ရှင်မျက်နှာအယက်လေးမျက်နှာအယက်ဆယ်မျက်နှာမှာအယုတ်လမြတ်မရွေးအလှပေးဒီလိုအလှပေးတဲ့အချိန်ခါမှာဒီအလှဇယကြီးသို့သူ့ရဲ့ကြေးကျွန်းတွေကတယောက်လွှဲထားလိုက်အမောက်တိပြီးတော့လှူဒန်းလေတော့အဲ့ဒါလို့လွှဲပြီးတော့ထားလိုက်တဲ့အချိန်မှာပဲကြည်တရားနာပိဋကကြီးခက်တဲ့ကွယ်ကောတကဒုမိတ်ဆွေတထေးကြီးကပေကန်နေလိုက်တာရီတထေးကတော့ကြီး
သွားပြီးတော့တောင်းရဲပါမလားဟိုကျုပ်မတောင်းရဲပါဘူးတော့တထေကတော်ဘဝကနေပြီးတော့ကျုပ်ပဲလို့လှုပ်ပြီးတော့သွားတောင်းရမှာတော့အေးကွယ်မင်းမတောင်းရဲမှာတော့ယောက်ျားသားဖြစ်တဲ့တထေးကြီးလှုပ်လာတယ်ငါလည်းမတောင်းရဲဘူးဟောပါမရဲ့သမီးလို့ခေါ်လိုက်တော့ဒူးကလေးတုတ်ထိုင်လိမ္မာတဲ့သမီးဟဲ့ငါနမများမှတ်ထားမိဘခေါ်ဒူးတုတ်ထိုင်ဘယ်လိုထိုင်တော့ဟဲ့မေးရအောင်စကားမဆက်တို့ဒီတရားပွဲကြီးထဲမှာမိဘခေါ်လို့ဒူးတုတ်ထိုင်တဲ့သားသမီးရွေးထုတ်ရင်တို့ဘယ်နှယောက်လောက်တော့ရပါဟေးအများကြီးပါလားစရင်တော့လောက်ရလိမ့်မယ်တယောက်မှရဘူးဆိုတာငါကြီးများနှမများငါရည်ရွယ်ချက်ကလေးကိုလည်းသဘောပေါက်ကြစမ်းပါဒီလိုဒူးတုတ်ထိုင်တဲ့သားသမီးရွေးထိုးလို့တယောက်မှမရဘူးဆိုတာငါမေးချင်တဲ့ကွယ်ထိုင်လို့လားမထိုင်လို့လားဟဲ့ရွေးမရတာမိဘခေါ်လိုက်ရင်ဒူးတုတ်ထိုင်လို့လားမထိုင်လို့လားဟဲ့ဟာမထိုင်လို့မရတာသိရင်နောက်ရအောင်ထိုင်ဖို့အရေးကြီးတယ်မှန်လားဘုန်းကြီးပြောတာအရင်လုံးကတပည့်တော်တို့မထိုင်ခဲ့လို့ဒီပရိသတ်ထဲမှာဒူးတုတ်ထိုင်တဲ့သားသမီးရွေးမရပေမဲ့လို့ဘုရားတပည့်တော်တို့နောင်ရက်နောင်လနောင်နှစ်တွေမှာမိဘခေါ်လိုက်ရင်မိဘရှေ့ဒူးတုတ်ထိုင်ကြပါတော့မယ်ဘုရားငါဒီလိုလိုချင်တာဟဲ့ရည်ရွယ်ချက်ကဒူးတုတ်ထိုင်ကြမင်းတို့နင်တို့ခက်ကအနေထိုင်ကမတတ်ဘူးမိဘကလထိုင်မော်ရိုးရိုးထိုင်သူတို့ကဘောင်မော်တက်ထိုင်မိဘလည်းပင်ဖက်ပြီးခြေထောက်ကနန့်သေးတာအကျော်ဆွဲတာမြန်မြန်သေးမလို့ငါတော့ဒီတိုင်းပြောခြင်းမိဘရဲ့မြင့်တဲ့အရက်ကိုနေတယ်ဒီထဲငါဟွေးပြောရအောင်ဩတို့အညာရဲ့ဟိုဘက်ပေါ့မြို့တော့ထဲမပြောရဘူးနဲ့တရားဟောသွားသားက10တန်းကျောင်းသွားကနေအဲ့ဒီအိမ်လဲငါကလက်ဖက်ရည်ကတ်လို့ထိုင်တော့10တန်းကျောင်းသားလေးကအမေကိုရှစ်ခိုးတာဘယ်နေရာကခိုးတယ်ထင်ဟောဒီငါတို့ခါးလောက်ရှိတယ်ကတဲ့အမေကမြေကြီးပေါ်မတ်တက်ရက်လို့သားကကြောင်းသွားကနေ10တန်းကြောင်းသားလေးကဒီလောက်ခါးလောက်ရှိတဲ့ကဒင်မော်ကနေလှမ်းရှစ်ခိုးငါလည်းအမြင်မတော်လို့ပြောလိုက်တယ်ငါပါဇက်ကလည်းအမြင်မတော်ပြောတတ်တယ်ငါညီရလို့နေမူးလားလို့အိမ်ခေါင်မိုးကတက်ခိုးပါလားအဲ့ဒီကောင်လေးငါမကျေနပ်ဘူးမျက်စောင်းထိုးတယ်ငါညီများနှမများမှတ်ထားစမ်းပါမိဘရှစ်ခိုးတာတော့ကောင်းတာပေါ့အမြင့်ကနေလှမ်းရှစ်ခိုးလို့တော်ပါမလားဟဲ့ခြေတော့ကိုဖုံလူးမှာကိုမစိုးရိမ်ပါနဲ့ဖဏကလေးချွတ်ရမှာကိုမပြင်းပါနဲ့ညီငယ်နှမငယ်တို့မှတ်ကြဒီမိဘလေးစားမှတို့တိုင်းပြည်ပို့ပြီးတော့ကြီးပွားယုံရလားဘုန်းကြီးပြောတယ်ဒီကံနေပြီနေရင်မကောင်းဘူးဒါကြောင့်အနေထိုင်မတတ်ကြလွန်းလို့မိဘရှိဒူးတုတ်ထိုင်စေခြင်းလို့ငါပြောနေသည်ကြည့်ဟိုမှာဒူးလေးတုတ်ထိုင်တာမာလေးဖေတို့မမေတို့သမီးကိုဘာပြောစရာရှိလို့လဲပြောပါမိဘခိုင်းတဲ့အလုပ်ကိုသမီးမငင်းစားမဲနဲ့လုပ်ပါမယ်သမီးအဖေတို့အမေတို့လေငါသမီးနဲ့ထွက်ပြီးတော့လာခဲ့ကြဒီစရမှရောက်လာပြီစားစရာမရှိလို့ထွက်လာတာလဲငါသမီးအသိပဲဟိုမှာသမီးရဲ့အလူတင်းကုန်စရကြီးမှာပေးဝေးနေလိုက်တာမြင်ရလားဟိုမှာငါတို့လိုမစားရတဲ့လူတွေဝိုင်းပြီးတော့တောင်းကြတိုးကြခွေကြနဲ့ငါသမီးညီအမေလည်းမသွားရဲဘူးအဖေလည်းသွားပြီးတော့မတောင်းရဲဘူးငါသမီးလည်းမိမ့်မပြူလေးမှုမျက်နှာငယ်လေးနဲ့သွားရမှာမှုအဖေတို့ခိုင်းတော့မခိုင်းရပါဘူးဒါပေမဲ့ဒါပေမဲ့ဆိုတာဆုံးသေးဘူးဆုံးရလားဟိပြန်သေးတာပေါ့မင်းတို့ခေစကားပါခေစကားနဲ့သုံးလိုက်ရတယ်ကျမ်းဂန်နဲ့ဒါပေမဲ့ပြောကြမှာပြောမှာပါမင်းတို့စကားတွေနားထောင်လိုက်ရတယောက်နဲ့တယောက်တွေ့တော့မင်းငိုတဲ့မောင်ကချစ်တော့ချစ်ပါတယ်ကွယ်တဲ့ဒါပေမဲ့တဲ့ဒါပေမဲ့ဆိုဆုံးသေးဘူးသို့တော်လဲဆိုကြံသေးတယ်
နေပါအောင်ဆိုမသွားနဲ့ဟောဆိုကားတောင်ရရဟေးမှတ်တာဗမာစကားတော့ရှုပ်ပါတယ်ပြောမှာဒါကြည့်ကွယ်ခုသမီးတဲ့ငါသမီးမိမ့်မပြိုလေးမို့မျက်နှာငယ်နဲ့အဖေတို့သွားမှာကူလေးပဲတနာတော့တနာပါရဲ့ဒါပြီမဲ့အိုးဖေဖေမေမေတို့ဒါပေမဲ့ဒီဘာတွေလုံမနေပါနဲ့သမီးနားလဲပါလေသမီးသိပါတယ်မိဘနှစ်ပါးကသမီးကိုမွေးဖွားလာလို့ဒီအရွယ်ထိရောက်လာပြီလေမိဘကျေးဇူးတွေကိုသမီးပဲလို့နီးနေမှဆက်လို့ကုန်နိုင်မယ်မဟုတ်ပါဘူးမိခင်ဖခင်တို့သမီးသွားပြီးတောင်းမယ်လေအော်တထေးကတော့ကြီးမင်းသမီးလေးကြည်စားမအောင်လိမ်မာလိုက်ပါပြီသမီးရဲ့ဖေတို့မျက်ရည်ကျလောက်အောင်လိမ်မာတဲ့သမီးပါလားမခံရပေမဲ့လို့သမီးကြီးကရှော့ရှော့ရှူရှူသွားမယ်ဆိုတော့ကဲသမီးညိမေကတော့လေဟုတ်ကဲ့အမေကိုသမီးကတော့ပါတယ်ဖေဖေကိုလည်းသမီးကတော့ပါတယ်သမီးသွားမယ်နော်ဆိုပြီးတော့ခွက်ကလေးကင်ပြီးတော့ထွက်သွားတယ်ဟိုရောက်တော့တရားနာပြိဿရေသူလိုမိမ့်မပြိုလေးတွေဇက်ဇက်ကျေကက်လန်တခါတယ်ညီငါမတိုးနဲ့ငါရရောက်တာအေးကလေးမလေးတွေတိုးကြဟိုနေ့ကပြောခဲ့တဲ့ဖရုတ်တော်ဝါစာတွေပေါ့နားမခံတာတော့အောင်တိုးကြခွေကြခွက်နဲ့ခုတ်ကြအဝတ်တွေဆွဲဆုပ်ကြနဲ့တခါတည်းဆူပတ်ပြီးတိုးကြတော့လေဟောတာမာလေးကမျက်နှာလေးလွှဲပြီးတော့မတိုးတောင်းလည်းမတောင်းဘူးအဲ့ဒါကိုတို့အလှတင်းကုန်ဇေယျမှာအကြီးအကဲလုတ်ပြီးလူဒန်းကျွေးမွေပေးကန့်နေတဲ့လူကမြင်ပြီးကြည်စားဟိုကလေးမလေးအိမ်နဲ့ရှိလိုက်ပါပြီအိုးတိုးလည်းမတိုးဘူးတောင်းလည်းမတောင်းဘူးမျက်နှာလေးဘေးလွှဲပြီးတော့မိမအိမ်နဲ့ရှိယုံနေမှာကရုပ်ကလေးကလည်းအင်မတန်လှတနာစရာပါလားကြည်စမ်းမတောင်းရှာဘူးဟဲ့မိမအိမ်တရေကိုဟိုကအပြည့်အဝပြလိုက်တာကိုအေးဒါဘလူအိမ်တရေတုံးအပြည့်အဝပြမိမအိမ်တရေဟဲ့အနောက်မှာများလဲမိမအိမ်တရေတော့အပြည့်အဝရှိကြစမ်းမဘိုင်းကောင်းကြောက်ဖီကြီးပေါ်လေးမိမအိမ်တရေဆိုတာရွှေပေးလို့တောင်မရဘူးတဲ့ဟိုတုန်းကမိမအိမ်လေးရွှေပေးလို့မရဘူးတဲ့ဟဲ့ဟိုတုန်းကတောင်ရွှေပေးမရဘူးဆိုရင်ခုခေတ်ဘယ်ရမလဲအိမ်လေးဟဲ့စောက်ရှောက်စေခြင်းလွန်းလို့ကိုအိမ်လေးကိုထိမ့်မှအခုတော့ငါတို့တိုင်းပြည်ကြီးငါညီငယ်နှမငယ်များဟိရိဩတ္တပဆိုတဲ့ဒေဝဓမ္မတရားနှစ်ပါးမရှိလို့တိုင်းပြည်ကြီးလဲလူငယ်တွေတဖြည်းဖြည်းပြည့်စည်လာကြပါပြီစာရိတ္တမန္တိုင်ကြီးကအတော်ရိုင်းနေဟဲ့မိန်းကလေးအိန္ဒိယဆိုတာငတ်နှမများမှတ်ထားဟောယောက်ျားတစ်ယောက်ကမျက်တောင်မခတ်ပဲနဲ့စစ်စိုက်ကြည့်တာကိုမခံနိုင်မဲနဲ့မျက်လွှာလေးအောက်ချပြီးတော့ခေါင်းကလေးစိုက်သွားတာဒါဒုဗမာအမျိုးသမီးရဲ့ယဉ်ကျေးမှုခြေသလုံးသားလူမြင်မှကြောက်ဗမာယဉ်ကျေးမှုကောက်ဆိုင်တဲ့နေရာအလွတ်ပေါ့ဒါလည်းထည့်ပြောအောင်မှာအခုတော့ဟေးခြေသလုံးသားလူမြင်မှကြောက်တဲ့ငါတို့ဗမာအမျိုးသမီးတွေပေါင်းပြီးတော့ဝစ်ပြီးဘောခတ်တော့လူပြက်တွေကလည်းပြောင်းကုန်ပါပြီနင်တို့ငါတို့ကနားရှက်လို့ပြောနေတာပါဟဲ့လူပြက်တွေကလှောင်နေအငိမ့်တစ်ခုငါမန္တလေးမှာဥလသိန်းဆောက်တဲ့ဗိမာန်ကြီးရဲ့အနောက်ဘက်မှာမလွန်ပေါ်ခွင်းပဲတဲ့အမျိုးသမီးအသင်အချင်းချင်းဘောင်းပြီးတို့လေးတွေနဲ့ဘောခတ်တယ်တဲ့အဲ့ဒါတရေကြတယ်တဲ့ကြည့်တဲ့လူတွေကတဲ့လှောင်တာဘာမှလို့ဒီတော့ဟိုတယောက်ကအမဲမသိတဲ့ရောင်နဲ့မင်းဟာတရေကြတယ်ဆိုရင်တဲ့ဘယ်ဘက်ကမှဂိုးမသွင်းဘူးပေါ့တဲ့နင်တို့ဟာမကြတော့လှောင်ခြင်းလို့လှောင်နေအဲ့ဒါဟိုတယောက်ကထပ်ပြောတယ်မင်းငါပြောတဲ့စကားရှင်းအောင်နားထောင်တဲ့မိမသိအချင်းချင်းပေါင်းပြီးတို့လေးတွေနဲ့ပေါင်ပွေးပွေးလေးတွေနဲ့ဘောခတ်တို့အဲ့ဒါတရေကြတယ်တဲ့ကြည့်တဲ့လူတွေကတဲ့
အဲ့ဒီတော့မှဟိုကအာမေတိတ်တန်နဲ့လှောင်လိုက်တဲ့အော်တဲ့အဲကောင်းသေးလားဟဲ့လှောင်တာဟဲ့အိန္ဒိယကြောင့်ငါဒီတရားမန္တလေးထဲဟောတော့တကားကြီးတယောက်ကတရားပွဲနာတော့လာလျှောက်ရှင်ဗျာတဲ့ဒီစကားတွေကိုတဲ့မန္တလေးမြို့ပေါ်ထဲမပြောပါနဲ့တဲ့ပရိသတ်မကြိုက်တော့ဘူးတဲ့ပရိသတ်မကြိုက်တော့ဘူးဆိုတော့ကျုပ်ကတရားပွဲလဲပြီးရောတကားတယောက်ကိုပြောတယ်ဟိုတကားကြီးကဒီလိုလာပြောတယ်လို့ဒီဘောခတ်တဲ့အကြောင်းပြောတာပရိသတ်မကြိုက်တော့ဘူးလို့ပြောတယ်ဗျာလို့ဘယ်လိုသဘောလဲလို့သူတို့ချင်းကတော့သိနေတာပေါ့ဘယ်လိုသဘောရမလဲဖရတဲ့သူ့သမီးကဘောင်းမီတို့ဝေးဘောခတ်နေတာကဲခက်ဘူးလားကို့သမီးမျိုးလေးဘောင်းမီတို့ဝစ်ပြီးတော့ဘောခတ်တာအဖေမေသဘောကြနေမှတော့ကြာနီကံပြောရရင်ငါဒေါဘွားယုံမဲ့ရှိတော့မထင်နဲ့မှန်ရလားပြိဿကြီးအေးတို့ကတော့စေရနာပါဟဲ့ဝေဒနာမထင်လိုက်ကြပါနဲ့ခြေသလုံးသားလူညင်မှကြောက်တယ်ဆိုပေမဲ့လို့လေသူခင်နဲ့သူအခါသာသနာနောက်ပိုင်းရောက်တော့လေတို့ပြောနေပြီဒီပိုးနေတာပါကိုင်းဒီစကားလေးဖြတ်ခဲ့ကြအောင်စို့ဆင်ញင်တုံတရားရှိသွားမယ်ဆိုရင်တော့ကျေးဇူးအများကြီးတင်ပါတယ်ကောင်းမှုလားပြိဿကြီးကောင်းပါရဲ့ဗျာခင်ဗျားတို့မိဘတွေကတော့ကြုတ်ပြောတာသဘောကျရဲ့လားအဲ့ဒီကတော့အိန္ဒိယရှိတဲ့မိမအိန္ဒိယကိုအပြည့်အဝတာမာလေးကပြလိုက်တော့ဟာတဲတော်တဲ့ကလေးမလေးဟေးအိန္ဒိယရှိလိုက်ပါပြီငါမေးအောင်မဟဲ့သမီးရှင်နေပါအောင်သမီးရဲ့သူများကြီးစားဖို့အတွက်တောင်းနေလိုက်ကြတာမြင်လားဟိုမှာခွက်ကလေးတွေကိုစီကိုင်းလို့တို့ကြခွေကြနဲ့ဒါလောက်သူများတွေတောင်းနေပါလေကနဲ့ဒါသမီးဘာဖြစ်လို့မတောင်းတာတော့အိုးကျုပ်ရှက်တယ်တော့အော်ရှက်နေလို့မတောင်းတော့လဲရမလားသမီးရဲ့မရလေအငတ်ခံရမှာပေါ့မိမတွေတဲ့ကြုံမဝင်ရဲဘူးကဲကြည့်ခဲ့တာမာလေးကဟိုမိမတွေတဲ့မဝင်ရဲဘူးတဲ့ဘယ်ဝင်ရဲမတော့ကုတ်ကြောက်ဖဲကြတော့ကြတော့အမလီဖေးလေးကင်တုတ်လို့တုတ်သေချင်းဆုံးမှဆဲလို့ဆဲဝင်ရဲမလားလို့အိမ်ကြီးရှိတဲ့မိန်းမကပြိဿကြီးဝင်ရဲပါကျုံဝင်ရဲဘူးတော့ကြောက်တယ်အေးကြောက်လဲကြောက်ပြီမှာပဲဟီဥတ္တပရှိတဲ့ကလေးမတက်ငါသမီးသူတို့ထဲဝင်ပြီးမတိုးရဲရင်ငါသမီးပေးဟုတ်ကဲ့ကျုပ်ဒီခွက်ကလေးတဲကိုလေ3ယောက်စာထည့်ပေးလိုက်ပါတော့ကျုပ်အဖော်ပါတယ်အေးကောင်းပြီဟောတရားနာပြိတ္တကြီးအဲ့ဒီအလှတင်းကုတ်ကအကြီးကဲတွေးကပ်နေတဲ့လူကြီးကဟော3ယောက်စာထည့်ပေးလိုက်ဒီလို3ယောက်စာထည့်ပေးတဲ့ထမင်းကိုယူပြီးတော့ပြန်အသွားမိဘ2ပါးကိုကျွေးလိုက်တာသူ့နောက်မှစားဒီလိုမိဘ2ပါးကိုကျွေးလိုက်တာနောက်မှစားမယ်ဆိုပြီးကျွေးတော့အဖေလို့သူကမချင့်ခြင်းဘူးပရိသတ်မစားရတာအတော်ကြတော့များကြီးတွန်းစားလိုက်တော့စားဖို့နင့်ပြီးသေရောပြီသေအောင်စားတဲ့လူကလည်းရှိတယ်ပိဿဟိုသေအောင်စားတဲ့လူမရှိဘူးလားကြည်စားကြသေတတ်တယ်ကြည်အခုသေအောင်ကိုစားပြသေရောသေတော့ဟောအထဲကြီးအမလေးခေါ်လို့မရတော့ပါဘူးသမီးရဲ့ဟင်ဖေဟောအဖေကိုသမီးတတ်တယ်လို့ဖြစ်နေပါဘောလားဖေရဲ့အဖေသမီးယူပြီးတော့လာတဲ့အစာကိုစားလို့အဖေဒီလိုဘဝဆုံးရတာသမီးယူကြုံမရပါဘူးဖေအမလေးသမီးကျွေးတဲ့အစာကိုစားလို့သေရတာမို့ဟောဒီတာမလူသားကောင်ပါကြီးဖြစ်ပြီဖေရဲ့သမီးမဟုတ်ဘူးလေငါသမီးအဲ့ဒါလို့လေကိုအပြစ်မတင်နဲ့ညီအဖေကလေအိုးမစင်စားပဲနဲ့တအားစားတာကိုသမီးရဲ့အစားများပြီးတော့ခုစားဖို့နဲ့လို့သေပြီသမီးရဲ့မင်းတို့ဘယ်လိုလုပ်ကြမတော့
အမေကျွတ်တို့လေဟိုကောတကတထေးကြီးထံသွားကြစို့ဟဲ့အမေဒီတိုင်းသွားလို့မဖြစ်ဘူးလေမိဖေပြောတဲ့စကားလည်းကြားသားနဲ့လူလုံးမလှပဲနဲ့ဝင်းသွားလို့အင်းတို့အရေးချင်းကမှမရှိပဲနဲ့ကဲငါသမီးတို့ဒီလိုပဲရှားဖွေပြီးတော့နည်းနည်းလေးပစ္စည်းအသင့်တင်ရှိမှတထေးကြီးထံသွားကြတာပေါ့ဒီလိုပြောရင်ဆိုရင်နဲ့နေပြီးတော့လာလိုက်တာနောက်တရက်ရောက်လာရောသွားပြန်ပြီခွက်ကလေးနဲ့ဒီလိုခွက်ကလေးနဲ့သွားလိုက်တဲ့အချိန်ခါမှာဟိုးကျွတ်တို့အကြီးကဲလုပ်တဲ့လူကြီးကမေးပြန်သမီးပေးခွက်ဒါသမီးမတိုးရတာသိလို့ပေးဟုတ်ကဲ့ဒီကနေ့ဟိုကျုပ်2ယောက်စာပဲပေးပါတော့ဖေးတယောက်ရော့သွားလို့2ယောက်စာတောင်း2ယောက်စာတောင်းတော့ဟောလဲမမေးမိမမြန်းမိဘူး2ယောက်စာပဲထည့်ပေးလိုက်ဒီလို2ယောက်စာထည့်ပေးလိုက်တဲ့ထမင်းခွက်ကလေးကယူပြီးတော့ပြန်အသွားအမေရော့စမေရဲ့အမေရဲ့ဆိုပြီးတော့အမေကိုကြွေးအမေလောက်သူကလည်းတရားနာပရိသတ်ကြီးအစာကြီးလို့လင်းသေးတာကိုသတိမထားနိုင်မဲနဲ့တွန်းစားလိုက်ပါရောဗျာပေးပြန်ရောပေးပြန်ပြီဟောအမေရဲ့အမလေးခေါ်လို့မရတော့ပါဘူးကိုကျိုးနေကြပြီထင်ပါရဲ့အမေမလေးဘယ်လိုနည်းနဲ့မှခေါ်လို့မရတော့ပါဘူးအမညီတကောင်ကျွမ်းပါလိတယောက်တည်းနေခဲ့ရပြီဟဲ့မလေးကြည်စားမအောင်ဖေးသေးလို့မှသတိမထားအမေရဲ့အစာကိုမစင်စားပဲစားလိုက်လို့ခုအမေပါဆုံးပြီမေရဲ့တကောင်ကျွမ်းပါလိတမပဲကိုသွားရပါမထုံးသမီးပဲစီလာလို့ပဲစီသွားရပါမထုံးတောင်းပြင်းလွတ်တဲ့ခွေးမကြီးပမာဏမိခင်ဖခင်တော့တမီးကိုပဲလေကြောင့်တယောက်ထဲထားခဲ့ကြတာတော့မလေးပွဲတဲ့ဆိုဒီနေရာလွန်ကန်းပေါ့ဟဲ့လွန်ကန်းပေါ့အားတော့မလွန်သေးဘူးဟဲ့ဟလာနောက်ဆုံးရက်ကြမှာကြည့်ရှုလို့ရအောင်ဇက်ွက်ကလေးပြည့်အောင်သွားလိုက်ကြအောင်စို့ကဲတရားနာပိဋကတာမာလေးငိုပါလားတကောင်ကျောင်းမလေးဖြစ်သွားပါလားတကောင်ကျွဲဆိုတာသိတကောင်ကျွဲဆိုတာတကောင်ကျွဲမှတ်ထားတကောင်ကျွဲဆိုတာတကောင်ကျွဲမဖြစ်ချင်ရင်လှူကြငါတကောင်ကျွဲအကြောင်းပြောပြအောင်ဟဲ့လူငယ်တွေမှတ်သွားကြဓမ္မတို့ဟိုကျွဲရိုက်တဲ့လူတွေကြားလားပြောရအောင်မိဘုံလေးရှစ်တဲ့ကတစ်ဖက်ထဲဖောက်ထားအဲ့ဒီထဲမိခွက်ကလေးထဲတလားမိခွက်ကလေးထဲလွယ်ကလေးတစ်လုံးလွယ်ကြွက်ထဲဖို့ပြီးတော့ဟိုတန်ကြုံနဲ့ကြွက်ရှင်ကလေးကိုအရေကလေးဖောက်ထားမသေးဘူးရေကလေးဖောက်ပြီးချိတ်ထားတာမပြေးနိုင်ဒုတ်ကလေးတစ်ချောင်းနဲ့ဟိုငါတကောင်ကြွက်ပြောအကြောင်းကိုပြောခြင်းလို့မေးထားတာနော်လှုပ်စားဖို့အကြံကြောင်ပေးတယ်မထင်နဲ့ဟိုနောက်ရလှုပ်စားမနေနဲ့ဟုတ်တကောင်ကြွက်အကြောင်းသိခြင်းလုံးလို့ကိုတမင်တတ်မေးထားရအဲ့ဒီလိုအရေကလေးဖောက်ပြီးချိတ်ထားကြွက်ပေါ်တဲ့နေရာသွားသူကမီးဘုံနောက်ကထိုင်းနေတော့သူ့မမြင်ရဘူးပေါ့ပေါင်ရိပ်ထဲကအဲ့ဒီအရေကလေးဖောက်ချိတ်ထားတဲ့ကြွက်ကလေးကိုမီးအောင်ချိတ်ထားကြွက်ကလေးကယုံလို့မရတော့အော်တော့ကြွက်တန်ကြတော့ဘေးကကြွက်ကြီးကထွက်လာလိုက်အဲ့ဒီကြွက်ကလေးကိုခောက်ကနေရိုက်လိုက်ဒွေထဲထည့်လိုက်ဟိုလှုပ်ရှားဖို့ပြောတာမဟုတ်ဘူးနော်ဒါလည်းသတိပေးရသေးတာအတော့ကြတကောင်ထွက်လာလိုက်ဒီကြွက်ကအော်လိုက်ထွက်လာလိုက်ခောက်ကနေရိုက်လိုက်ဒွေထဲထည့်လိုက်တရားနာပရိသတ်ရေရွှေတွေမျိုးတွေရှိတဲ့ကြွက်ကတော့ပြုံးမနဲ့မသေးသေးဘူးပရိသတ်နည်းနည်းလေးတော့အသက်ရှည်ရောပေါ့ဟိုကြွက်တွေလာတော့သူ့ကြောင့်လာတော့ဟိုကြွက်တွေကြီးရိုက်တတ်တယ်သူကမသေးနိုင်ဘူးနည်းနည်းတော့ကြာတာပေါ့တာရှည်ခံပုံလေးပြောပါတယ်ဘယ်ကြွက်မှမလာလို့ထိုင်းနေရတာကြာရင်လေကြွက်ရိုက်တဲ့လူကရွှေမရှိမျိုးမရှိချင်းကြိုက်လားတကောင်နဲ့နေတဲ့ကြွက်တကောင်ကြွက်ဝါရောဟာသူ့တပ်ပြီးလွယ်ထဲပြန်နေတကောင်ကြွက်ဆိုတာမြန်သေးတယ်ကြည့်လေတရားနာပိဋကဟိုမှာတကောင်ကြွက်လေတကောင်နဲ့နေတဲ့ကြွက်တဲ့တကောင်ကြွက်အကြောင်းပြောတာဒါကြောင့်ဟိုနောက်ဘဝကတရားနာပိဋကသူများအလှခိုင်းတဲ့လူကြတော့ချွေရံပေါ်လာပေါ်တယ်ကိုယ်တိုင်လှူခဲ့တဲ့လူကြတော့ပစ္စည်းချမ်းသာလား
ဒါကြောင့်ကိုယ်တိုင်လည်းလှူတယ်သူများလည်းအလှူခိုင်းတယ်ဆိုတဲ့လူကြတော့အချွေရန်ပေါ်တယ်ပစ္စည်းလည်းပေါ်တယ်အဲ့ဒီလိုဖြစ်ချင်ရင်တော့ဖြင့်တကောင်ကျွဲမဖြစ်ရအောင်တရားနာပိဋကဒါနကိုကြိုးစားပြုကြကောင်းမူလားပိဋကကြီးတကောင်ကျွဲကထွက်သွားတာပါဘုရားတကောင်ကျွဲမှမဟုတ်ပဲတကောင်လူကိုတကောင်လူတောင်မဟုတ်ဘူးယောက်ျားမှတကောင်ပြောဖြစ်ကဲကြည်တရားနာပိဋကတယောက်တည်းဖြစ်နေရောတယောက်တည်းဖြစ်နေတော့ဒီကနေ့တော့ပါမညီခိုကိုရမဲ့ပြီဟဲ့တောင်းပြလွတ်တဲ့ခွေးမကြီးပမာဏညီးပဲသွားရပါမထုံးနဲ့ဒီလိုညီးရင်တွားရင်လည်းပဲနောက်ရက်ရောက်သွားတော့ထမင်းသွားတောင်းဒီလိုပဲမျက်နှာလေးလွှဲနေဟောသမီးကြီးရောက်လာပြီပေးခွက်ကလေးဖေရဲ့တဲ့ဒီနေ့တော့တယောက်စားပဲထည့်ပေးလိုက်ပါဖေရဲ့ဟေးငါလည်းမမေးမိဘူးဟဲ့သမီးအဖေပထမဆုံးရက်က3ယောက်စာတောင်းတယ်ဟုတ်ကဲ့3ယောက်စာတောင်းပါတယ်ဖေရဲ့နောက်တစ်ရက်ကျတော့1ယောက်ယော့ပြီးတော့2ယောက်စာပဲတောင်းတယ်ဟုတ်ကဲ့လေအဖေပေးလိုက်တာပဲ2ယောက်စာပဲမဟုတ်လားကျွတ်တို့လောက်ပါတယ်လောက်တာဟုတ်ပါပြီသမီးဒီကနေ့1ယောက်တွက်တောင်းတာကဘယ်နဲ့ကြောင့်လို့အဖေပြောပြမယ်နားစင်မဖေရဲ့သမီးလေးမိဘနှစ်ပါးနဲ့အစာရေစာမစားရလို့ထွက်ပြီးတော့လာခဲ့ကြရာကိုမဖေရဲ့အဲ့ဒါဒီတက်ခိုးတဲ့ဇယအဲ့ဒီတက်ခိုးတဲ့ဇယမှာမိဘနှစ်ပါးနဲ့နေပြီးတော့လာခဲ့ကျွတ်တို့လေတထေးတွေပါဖေရဲ့အဖေနဲ့အမေကတထေးကျုပ်ကတထေးသမီးဒီလိုတထေးကြီးတထေးကတော်ကြီးဘုရားမှလာခဲ့တော့ဟောဒီဇယကိုအမေကလည်းမတောင်းရဲဘူးအဖေကလည်းမတောင်းရဲဘူးဖေရဲ့ဒါကြောင့်လေမိဘနှစ်ပါးကိုကြွေးခြင်းလုံးလို့မိဘနှစ်ပါးအတွက်ရဲ့ကျုပ်အတွက်ရဲ့3ယောက်စာလာပြီးတော့ပထမတရက်တောင်းတဲ့ဖေရဲ့အေးလေဒါကြောင့်ပထမရဲ့3ရက်စာတောင်းပြီးနောက်တရက်သမီးဘက်နဲ့ကြောင့်တယောက်တွက်ရှော့ပြီး2ယောက်စာပဲတောင်းတာတို့အဖေတို့ရဲ့ဖခင်ကြီးကထမင်းမစားရတာမဝတဲ့ရက်တင်များလာလို့ကြီးကအဖေပေးလိုက်တဲ့ထမင်းကျွေးတော့လေမချင်းချိန်ပဲနဲ့စားလိုက်လို့စားဖို့နေပြီးတော့ကျုပ်ရဲ့အဖေကထဲကြီးသေပြီဖေရထားကြောင့်နောက်တည့်အမေအတွက်နဲ့ကျုပ်အတွက်သာကျုပ်တောင်းပါတယ်ဖေရဲ့အော်ဒုက္ခပါလားမစားရတဲ့လူတွေဒီနာရင်ရှိတယ်အောင်မေမစားရတဲ့လူတွေဟာတပြေလုံးမဒီလိုရှိနေကြမှာပါပဲလေချမ်းသာတဲ့တထေးတွေရှိသလိုဆင်းရဲတဲ့လူငွယ်တွေလည်းရှိကြတယ်ချမ်းသာတဲ့တိုက်ကြီးတာကြီးနဲ့နေတဲ့လူတွေရှိသလိုတဲခုတ်ကလေးတွေနဲ့မိုးရွာတော့အစိုးနေပူတော့အချောက်လောကကြီးဓာမျိုးတွေလည်းရှိသကိုအေးသမီးသို့တော်လဲငါသမီးဖေမေးမယ်နော်2ယောက်စာတောင်းတော့ညီအမေနဲ့ညီစားတယ်မဟုတ်လားဟုတ်ကဲ့ဒီနေ့ညီတယောက်ထဲစားမလို့အမေကိုမကြွေးတော့ဘူးလို့များကြံမလားသမီးရဲ့မဟုတ်ပါဘူးဖေအဲ့ဒီလိုမဟုတ်ပါဘူးကျုပ်အဖေကိုလည်းကျုပ်ကြွေးခြင်းနဲ့ကျုပ်အမေကိုလည်းကျုပ်ကြွေးခြင်းနဲ့သူတို့မွေးဖွားလို့ဒီအရွယ်ရောက်လူလားမြောက်လာတဲ့သမီးမို့မိဘကျေးဇူးတွေကျုပ်ပဲလို့ပဲဆက်ရှင်ပေးမယ်လို့အဖေကျုပ်အမေကလည်း2ယောက်ကျွေးမယ်အစာကိုကျုပ်မစားသေးပဲနဲ့အမေအရင်ဝအောင်ကျွေးအမေမစင်းစားပဲနဲ့အစာလွန်ပြီးတော့သေသွားလို့ကျုပ်မိဘနှစ်ပါးလူပြေမှာမရှိဘူးဖေရမရှိကြတော့ဘူးအခုကျုပ်တယောက်တည်းရှိတော့တယ်ဖေရဲ့တကောင်းကျွတ်မကြီးတောင်းမြေလွတ်တဲ့ခွေးမကြီးကျုပ်ခုကိုရမဲ့ပြီဖေရဲ့အေးအော်တနာစရာပါလားသမီးကဲအဲ့ဒါကြီးရှိစီတော့ငါသမီးတို့အဖေနဲ့အမေကတထေးကြီးတထေးကြော်ကြီးဆိုတော့ဟဲ့ဘယ်မြို့ကတော့သမီးရဲ့
ကျွတ်တို့ဗတ္တိယမြို့ကပါဖေဟာဒါဖြင့်ငါအရှင်သခင်ဂေါသကတထေးကြီးရဲ့မိတ်ဆွေများဖြစ်နေမလားစဉ်းစားဟဲ့သမီးမိခွေတထေးကြီးကဘယ်သူတော့ပါရဝရီတထေးကြီးလို့ခေါ်တယ်ဖေရဲ့ဟေးဟုတ်ပါပြီကိုကဲသမီးငါတို့အရှင်သခင်ဂေါသကတထေးကြီးရဲ့မိတ်ဆွေဖြစ်တဲ့ဗတ္တဝတီတထေးကြီးရဲ့သမီးဆိုတော့ကဲဘာမှမပူနဲ့သမီးလာဖေးထားလိုက်ခဲ့သမီးရဲ့ခေါ်နေတာကလည်းအဖေဖေးခေါ်လို့အဖေကလည်းသမီးလေးကသူအောက်မိတယ်ငါသမီးကြီးလာလိုက်ခဲ့ပြီတော့လိုက်ခဲ့ပြီးတော့ဆိုးပြီးတော့ခေါ်သွားသမီးအရာမှာထားပြီးမွေးစားခဲ့နောက်ရကြတော့အလှတင်းကုန်စရအဖေလို့သူကသွားပြီးတော့ကျွေးရမွေးရဖေးပြန်လာတော့မေးဖေးတဲ့ဟိုအဖေတို့လှူတန်းနေတဲ့ဇယကြီးမှာလာပြီးတောင်းကြတဲ့ယောက်ျားတွေမိန်းမတွေကဆူလို့ညံလို့ပါလားဖေးတဲ့သူတို့မဆူအောင်မညံအောင်ဖေးတို့မတတ်နိုင်ဘူးလားအာသမီးဘယ်လို့မှမရဘူးဟာငတ်တော့လဲတိုးတာပဲငတ်တော့လဲတိုးတာပဲသမီးရမဟုတ်ပါဘူးဖေးရဲ့တဲ့သမီးဟိုမဆူအောင်ဖန်တီးပေးမယ်လေကဲကြံစမ်းပါဦးငါသမီးရဲ့ဝင်ပေါက်ထွက်ပေါက်တစ်ပေါက်ထဲထားဝင်ပေါက်ထွက်ပေါက်တစ်ပေါက်ထဲထားဒီဘက်ကထွက်ဒီဘက်ကဝင်နှစ်ပေါက်ထားပြန်တော့လေတိုးနေမှစိုးလို့သူ့စိတ်ထဲစိတ်ကူးလေးနဲ့ကြံစီဝင်ပေါက်ထွက်ပေါက်တစ်ပေါက်ထဲထားလိုက်ပြန်တော့လေဒီအပေါက်ကပဲဝင်ဒီပေါက်ကပဲထွက်အိုးတော်ကြထွက်သွားတဲ့လူကထမင်းနဲ့ဝင်လာတဲ့လူကထမင်းမပါထွက်လာတဲ့လူထဲကလူယူရင်လည်းဆူအောင်ပါပဲအရှိပြားကတပေါက်အနောက်ပြားကတပေါက်နှစ်ပေါက်ထားပြီးတော့သွားစရာလမ်းကလေးနဲ့လှုပ်ပေးရရင်ဖြင့်ဘေးကနေမတ်တက်ရပ်ပြီးတယောက်ပြီးတယောက်အစဉ်အတိုင်းသူတို့ထဲ့ပေးရရင်ဖြင့်ငြိမ်ပါပဲကြည့်အခုတော့အဖေတဲ့သမီးဖန်တီးပြီးပြီဖေရဲ့သမီးဖန်တီးပြီးလို့အဲ့ဒီလိုကြွေးရရင်ဖြင့်ငြိမ်လိုက်မဲ့ဖေရဲ့ဒေသမငြိမ်တဲ့လူဆိုတာအဲ့ဒီလိုလမ်းကျဉ်ချင်းတယောက်သွားတာအောင်လှုပ်ပေးရတယ်ရုပ်ရှင်ယုံနေကြည့်ပေါ့လှုပ်ထားတာမြင်မှုတယ်မဟုတ်လားလက်မှတ်တိုးတဲ့အပေါင်သားလေလက်မှတ်တိုးတဲ့အပေါင်သားမှာရင်တုန်းကတော့ပိတ်ဆောင်းတိုးကြအာရံဖြစ်ကြကုတ်ကြဖဲကြဟောလမ်းလေးလှုပ်ပေးရတယ်တယောက်ချင်းသွားတာအခုခေတ်ရုပ်ရှင်ယုံနေလက်မှတ်တိုးတဲ့နေရာအဲ့ဒါလိုလှုပ်ပေးသလိုတာမာလေးကအကြံပေါ်ပြီးတော့တရားနာပိသလှုပ်ပေးလိုက်တော့ဟောငြိမ်လို့ဆူတံပူတံဘာမှမကြားရဒီအပေါက်ကဝင်လာလမ်းလေးလှုပ်ပေးတော့အဲ့ဒီလမ်းလေးတဲ့အရောက်တယောက်ချင်းပဲလောင်းရတော့ငြိမ်လို့ဘာသာမှမကြားရအဲ့ဒီလိုဘာသာမှမကြားရတော့ဂေါသကတထေကြီးစိတ်မကောင်းဖြစ်ဒုက္ခပဲငါခိုင်းထားတဲ့ကြေးကျွန်ဟာဒီကနေ့အလှစရက်မှာလာရမြလူတွေမကြွေးရောထင့်မပေးရောထင့်ဆိုပြီးတော့ခေါ်မေးဟဲ့အမောင်ဒီကနေ့ဘယ်နဲ့ကြောင့်အလှတင်းငုတ်ကိုဇရက်မှာမေးမပေးမကြွေးတယ်လေအာတထေးကြီးကြွေးပါတယ်ပေးပါတယ်ခင်ဗျာအာခါတိုင်းဆူလို့ညာလို့ပေးကန်နေလိုက်တာအခုဒီနေ့ဘာသာမှမကြားပါလားကွယ်မပေးဘူးထင်တယ်ဟာပေးပါတယ်အရှင်တထေးကြီးသို့တော်လေဆူးညံနေတဲ့ကိစ္စကိုငြိမ်စိမ်အောင်ကျွန်ုပ်ရဲ့သမီးကလေးအကြံပေးတဲ့အတိုင်းလှူလိုက်တော့မတိုးမခွေကြပဲနဲ့ချမ်းချမ်းသာသာနဲ့ဇကားမပြောမဆဲမဆူပဲနဲ့ယူသွားလို့တထေးကြီးမကြားလို့ဟာဟေးဟဲ့အမောင်မင်းရင်လုံးကသမီးမရှိပါဘူးဘယ်နဲ့ခုသမီးတွေပါဒီဖြစ်နေဗလားဟဲ့မြန်လာကြည့်လားကွာငါနားမရှင်းဘူးမျက်စိလဲနေတာဟာမျက်စိမလဲပါနဲ့တဲ့မိဘနှစ်ပါးသေလို့ရောက်လာတဲ့ကလေးမတယောက်ကိုအဲ့ဒါသမီးဖြစ်နေမွေးစားထားပါလေဟာမိဘနှစ်ပါးပဲရတော့ဟောဗတ္တိယမြို့ကဗဒ္ဒဝရီတထေးကြီးရဲ့သမီးလေးဖြစ်ပါတယ်ဟေးကြည်စမ်းမင်းနဲ့ကွာစောစောကမပြောဘူးဗဒ္ဒဝရီတထေးဆိုတာငါမိတ်ဆွေငါတငယ်ချင်းဟာ
လူလူချင်းမမြင်ဘူးပဲမဲ့လို့ငါနဲ့တက်ရောက်စကားတက်ရောက်သတင်းတက်ရောက်ကြားပြီးတော့ရင့်နေတဲ့ငါမိတ်ဆွေဖြစ်တယ်။ကဲခေါ်ခဲ့ငါမိတ်ဆွေဘရဝရီတထေးကြီးရဲ့သမီးဆိုရင်ဖြင့်ငါမွေးစားမဲ့ဒီကနေ့ကစပြီးတော့ငါသမီးဖြစ်စေ။ဟောအဲ့ဒီအချိန်ကစပြီးတော့တာမာလေးဟာဂောတကတထေးကြီးရဲ့သမီးလို့တွင်ခဲ့ပါတယ်ပြိဿဘသူသမီးလို့တွင်ခဲ့ဒီလိုဂောတကတထေးကြီးလို့တွင်ပြီးတဲ့နောက်ဟောတရားနာပြိဿကြီးကျွတ်တို့ဥဒေနမင်းကလည်းပဲတော့မှလာပြီးတော့မိဘရဲ့အရိုက်အရာဖြစ်သောကောတံပီပြည်ကြီးကိုသိမ့်ပြီးတော့ရှင်မယင်လုပ်ပါရောဗျာရှင်မယင်လုပ်ပြီးတော့ဆင်းပြေတော့စီးပြီးတော့တိုင်းကလှီတဲ့အချိန်တာမာလေးမြင်လိုက်ဟာတေလှပါလားဟဲ့မင်းကြီးမြဖေဟာကြည်စမ်းဟိုတငယ်မတေလှပါလားမင်းကြီးမြသွားပြီးတော့မေးကြစမ်းပါအောင်တာမိကလားအတာမိကလားလို့ကြည်မေးပြီမေးလိုက်တော့အတာမိကပါဗျာမိမပြုတ်လေးတဲ့ဗျာအေးဒါပဲကြားချင်တာကွဟေးဒါပဲကြားချင်တာသူမိဘခေါ်စားဘသူသမီးလဲဂောတကတထေးကြီးရဲ့သမီးပါဗျာဟေးဟန်ကြကွာအမျိုးအနွယ်ကလည်းတထေးသမီးဟာဟေးသွားသူမိဘများခေါ်ခဲ့ဂောတကတထေးကြီးနဲ့တထေးကတော်ကြီးကိုခေါ်လို့တင်တို့ရဲ့သမီးတာမာအားငါကောက်ယူလို့တော်မူတယ်ငါ့ကိုသမီးကညာဆက်ကြပြောရောပြောတော့တထေးကြီးတထေးကတော်ကြီးကမလားပါဗျာဒီသမီးလေးအရေးတကြီးနေပြီးတော့လာခဲ့ရလို့အင်မတန်လိမ့်မာတဲ့သမီးအလှသာမာကိုမဆက်နိုင်ပါဗျာဘယ်လိုနည်းနဲ့မှမဆက်နိုင်ပါဘူးမိဖုရားမောင်းမမိတ်တန်ချွေရန်နေကြားတဲ့ကနေပြီးတော့သမီးလေးတယောက်တည်းထည့်ရမယ်ဆိုရင်ဖြင့်မျက်နှငယ်ကြီးဖြစ်နေမှာမို့မဆက်နိုင်ဘူးဗျာမပေးစားနိုင်ဘူးမပေးစားနိုင်ဘူးလို့မိဘကပြောပါလျက်ကနဲ့တိုင်းပြည်အုပ်ချုပ်တဲ့ဘယင်လို့သူဥဒေနမင်းသည်ဟဲ့မင်းကြီးများဖေဟာဂောတကတထေးအိမ်သွားမင်းတစိမ့်များခတ်လိုက်ကြဟောပြိဿဘာတစိမ့်တဲ့မင်းတစိမ့်ဆိုတာမင်းတစိမ့်တစိမ့်ကြီးခတ်လိုက်တာဘယ်လိုခတ်လိုက်တဲ့ထင်တော့ဂောတကတထေးကြီးရဲ့အိမ်သည်တိုင်းပြည်အုပ်ချုပ်သောဥဒေနမင်းကြီးရဲ့မင်းအိမ်ဖြစ်စေခတ်လိုက်ပါရောဗျာမင်းအိမ်နဲ့တစိမ့်ခတ်လိုက်ပြီနောက်သမီးလေးကပြန်လာသမီးလေးတွေ့ခဲ့တာကတရားနာပိဿပန်းခူးတဲ့နေရာသွားတွေ့ဒီကမပေးသားနိုင်ဘူးဆိုတော့အိမ်တစိမ့်ခတ်ထားတာ तू သိရောပြန်လာတော့ဟောဖေတို့မေတို့ဘယ်နဲ့တော့ဒီတစိမ့်ကြီးခတ်ထားတာတော့မင်းတစိမ့်ကြီးပါလားအော်မင်းတစိမ့်ကြီးဆိုဒီလိုသမီးရဲ့ဒီလိုသမီးရဲ့ဟိုငါသမီးကြီးကိုတိုင်းပြည်အုပ်ချုပ်တဲ့ဥဒေနာမင်းကဆက်စေတဲ့ငါသမီးမြင်ခဲ့လို့အဲ့ဒါဖေတို့မေတို့ကလည်းငါသမီးဟိုးရွှေနန်းတော်ကြီးရောက်သွားတော့တယောက်တည်းမျက်စိတငယ်နေရမှစိုးလို့မဆက်နိုင်ဘူးလို့ပြောတာနဲ့ဒီတစိမ့်ကြီးခတ်သွားတာပဲဒါမင်းအိမ်နဲ့သမီးရဲ့အဖေတို့မေတို့ဆိုင်ကြတော့ဘူးဩခက်လိုက်ပါပြီမိခင်ဖခင်တို့ဒီလိုမဆက်ဘူးလို့မပြောရဘူးတိုင်းပြည်အုပ်ထုတ်တဲ့ဘယင်ဆိုတာဒီလိုပြောရမယ်ဖေတို့မေတို့ဟဲ့ငါသမီးဘယ်နဲ့ပြောမလို့ကျွန်တော်မျိုးကြီးများရဲ့သမီးလေးတယောက်ထဲရွှေနန်းတော်ကြီးမျက်စိတငယ်ဖြစ်မှာဆိုလို့အမျိုးသမီးအချမ်းရ900နဲ့တကွမိဖုရားကြီးမြောက်စားမယ်ဆိုရင်ဖြင့်ထဲ့မယ်လို့ပြောလိုက်ပြီးတာပဲဖေတို့မေတို့ရဲ့ဩဒီကိစ္စငါသမီးမမေ့ရသေးလို့ငါသမီးအကြံပေးညံပေးလည်းမသိသေးလို့ဒီတိုင်းဆိုရင်ဖြင့်ကဲငါသမီးအဖေတို့မေတို့ဘရင်ထံဒီတိုင်းအကြောင်းကြားတော်ဦးတင်မယ်လို့ဆိုပြီးတင်လိုက်တော့ရှင်မရင်မငင်းပါဘူးပြိဿလိုချင်လို့မမေးထားတဲ့ကိစ္စဘယ်နဲ့လို့ညင်းမလို့မငင်းမှုတရားနာပြိဿဟောအမျိုးသမီး900နဲ့တကွ
တာမာအားတရားနာပရိသတ်ရေကျွတ်တို့သူ့ရဲ့အထိန်ပေါ့လေခုနှစ်ငါပရိသတ်ခါကုန်းတဲ့မိမဘသူတဲ့အဲ့ဒီခိုးစုတ်တရာအထိန်မနဲ့အတူတကွပေါ့ရွှေနန်းတော်ရောက်သွားရောတာမာဝရီတို့မိဖုရားဖြစ်သွားဗလားပရိသတ်တာမာဝရီတို့မိဖုရားဖြစ်တဲ့နေရာလေးကိုရပ်ထားပြီးတော့နောက်လေကျွတ်တို့ခုနှစ်ငါပြောခဲ့တဲ့ဂောဒကတထေကုက္ကုတတထေပါဝါရိကတထေဇံပြန်းနဲ့ရသေး900ကိုပင်လျင်သူတို့နေ့စဉ်နဲ့အမျှဆွမ်းကပ်ခဲ့ဒီရသေးတွေကလည်းမိုးတွင်ချိန်ခါမှာကျွတ်တို့ရွာရချင်းကပ်ຫນွေကကြတော့ဟိမဝန္တာမှာနေရာမှအခုရွာကိုချင်းကပ်ရန်အလားလမ်းမှာရေစာရောပြိဿရေလဲတောက်စရာမရှိအဲ့ဒီတော့မှရသေး900ကခတ်တယ်တို့ရေတောက်ရအောင်ဘယ်လိုကြံရပါမထုံးဒီအချိန်များရေကတ်တဲ့ပုဂ္ဂိုလ်ရှိလာရင်ငါတို့ဘလောက်ဟန်ကြလိုက်မထုံးလို့အဲ့ဒါလို့အကြံပေါ်ခိုက်မှာဟောတရားနာပြိဿရေတစ်ပင်စောင့်တဲ့နတ်တယောက်ကနေပြီးတော့အဖျော်ယမကားတွေအကုန်လုံးသူ့လက်ကအလိုလျောက်ကြတာတွေကတ်ဟာတဲ့ဘုံအာနုဘောရှိပါလားအတင်းနဲ့သားဘယ်နဲ့ကြောင့်တင့်ဒီလိုဘုံအာနုဘောရှိသလဲမှန်လားပါဗျာတဲ့တပည့်တော်သည်ဂေါရမမြတ်စွာဘုရားပွင့်တဲ့တာဝတိပြေဇေရဝံတရင်သုံးတော်မူစဉ်အနာရဘိန်တထေးကြီးဆိုတာဂေါရမမြတ်စွာဘုရားနဲ့တန်ဃာတော်တွေလှူပါဗျာဥပုသ်ဆောင်သုံးပါဘုရားတပည့်တော်ကလည်းအနာရဘိန်တထေးကြီးရဲ့စရင်ငါဖြစ်ပြီးတော့နေလို့တပည့်တော်လည်းဥပုသ်ဆောင်ပြီးတော့တန်ဃာတော်တွေကိုပြုတဲ့ဝတ္တရားပြုစုခဲ့လို့ဘုရားတပည့်တော်အဲ့ဒီကစုတေးပြီးတော့ယခုလိုနတ်သားဖြစ်ကြောင်းပါဘုရားခံကြလိုက်ပါပြီလောကဘုရားကိုရမဆိုတာပွင့်တဲ့ငါတို့တထေးတွေတိုင်မင်းပြီးတော့ဘုရားကိုရမကြီးထံသွားမယ်လို့ဂောတကတထေးရဲ့ကုက္ကုတတထေးရဲ့ပဝါရိကတထေးရဲ့သွားပြီးတော့ပြောတထေးတော်သုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားဆိုတာပွင့်တဲ့ငါတို့သွားကြမယ်လို့ဆိုတော့တထေး3ယောက်ကလည်းတပည့်တော်တို့လည်းလိုက်ပြရစေနေဦးသင်တို့နောက်မှလိုက်ခဲ့ကြတို့သွားနဲ့ဒီလိုသွားနေမယ်ဆိုပြီးတော့ရသေးကြီး900အသွားဖယားထမ်းရောက်တော့ဟောဖယားကိုရောမြတ်တရားဓမ္မဟောသောတာပန်ဖြစ်ကြနောက်ဆုံးအာသဝကုန်ခန်းတို့ယဟန္တာကြီးတွေဖြစ်ကြသည်ဂောဒကတထေးကြီးနဲ့ကုက္ကုတတထေးကြီးပဝါရိကတထေးကြီးတို့ကလည်းလိုက်သွားလို့ဖယားထံရောက်ဖယားကိုရောမြတ်တရားဓမ္မဟောတာနာရသဖြင့်အနာဂါမိမဲ့ဖို့သူတည်ကြသည်အနာကနေဖြစ်ပြီးမြတ်စွာဘုရားပင့်ပြီးတော့ကောတံပြီးပြည်ကြီးကြွပါအောင်ဖယားဆိုပြီးတော့ပင့်နောက်ဖယားကိုရောမြတ်ကလည်းကြွလာမယ်ပေါ့သူတို့ကလည်းကြောင်းကြီးတွေဆောက်လို့ဂောတကတထေးကြီးဆောက်လို့ဂောတိတာယုံကြောင်းနဲ့ပြိဿဘာကြောင်းနဲ့လို့ကုက္ကုတတထေးကြီးဆောက်လို့ကုက္ကုတာယုံကြောင်းပဝါရိကတထေးကြီးဆောက်လို့ပဝါရိကယုံကြောင်းရဲ့လို့အဲ့ဒီကြောင်းကြီးတွေဆောက်ပြီးတော့မြတ်စွာဘုရားကိုရောမြတ်ကြီးကလည်းကြွအလားလမ်းမှာတရားနာပရိသတ်ရေကျွတ်တို့မာဂန္ဒီဆိုတဲ့တထေးကြီးလင်မယားတွေ့တထေးကြီးလင်မယားအစဆုံးဘသူနဲ့စတွေ့လိုက်တော့ဆိုတော့ပုံနာကြီးနဲ့စတွေ့တယ်မာဂန္ဒီပုံနာကြီးနဲ့စတွေ့တော့ဟာကြည်စမ်းလှလိုက်တာအိန္ဒိယကြီးကလည်းကောင်းပါပြီတဲ့တာတော့ငါတို့သမီးလေးမာဂန္ဒီသည်ဘသူနဲ့မှမတူဘူးမတန်ဘူးငါသမီးနဲ့တင့်လျော်တဲ့ယောက်ျားငါမျက်စီတဲ့ရှာလို့မရတဲ့အခိုက်အတန့်အခုကြည်စမ်းဟောဒီယဟန်တေလှပါလားငါသမီးသည်ဟောဒီယဟန်နဲ့ပဲအိမ်တောင်ပဲပြုစေမယ်ဖယားသမက်ဖန်းတော့ဖယားကိုပြိဿပုံနာကြီးကဒီပုဂ္ဂိုလ်နဲ့ပဲငါသမီးလေးကိုပေးစားမယ်သူကလည်းတရားနာပြိဿရေဟိုပရပိုက်အနွယ်ဆိုတော့ယဟန်နဲ့ပဲသူသမီးပေးစားရမှာတဲ့ဟမ်ကြလိုက်ပို့ဒီလိုယဟန်နဲ့ပေးစားမယ်ဆိုပြီးတရားနာပြိဿအိမ်ပြန်သွားပုံနေမကြီးတို့သမီးလေးနဲ့တင့်လျော်တဲ့ယဟန်တပတွေ့ခဲ့တဲ့တို့သမီးလေးနဲ့ပေးစားကြစို့ကဲနေပါဦးတော့ရမ်းပြီးတော့လည်းမပေးစားပါနဲ့တုံလည်းကြည့်ပြရစီအိုးကဲလာသမီးပါခေါ်ခဲ့ဆိုပြီးတော့မာဂန္ဒီသမီးလေးပါခေါ်သွား
哦，培养各种那个松安变转阿拉嘛，对，米亚拉好嘛，米亚拉好嘛，哦，米亚拉嘛路呢，哈，记，听嘛，大都吃呀呗，大都吃呀呗咯，所谓的培养各种那吃呀罗比亚来，面皮包你嘛几个，包那是相比到了根本嘛盘子嘛呢，他大满包裹嘛好苦。တရားရှိကွက်ဆက်လက်ခဏနဲ့ပြည့်စုံတဲ့ခြေရာကြီးလောကအတုမရှိမှုနှင့်ထွတ်ထတပ်ပြညွမြတ်စွာဘုရားဖြစ်တယ်လောဘဒေါသမောဟရာဂတွေကင်းကွာလို့တဏှာအနှောင်းဖွဲ့မှလွတ်ပြီးတော့ယူစည်းခြင်းအာသဝသူ့မှာဘာမှမရှိတော့ဘူးကျမတို့သမီးကိုယူမယ်မဟုတ်ပါဘူးတဲခန့်နေပဲဒီမိမလာငါပြောမယ်ဆိုပြီးတော့ဘုရားကိုယ်တော်မြတ်အပါရောက်တော့โอ้ရှင်ယဟန်ငါဤသမီးအမတန်လှပါတယ်အမတန်လှတဲ့ငါဤသမီးအားသင်ကိုယ်သာလျင်ခြေရင်းအလုတ်အကျွေးနဲ့ငါပေးလို့တယ်ငါဤသမီးအားငါပေးသည့်အလျောက်ဝမ်းမြောက်ဝမ်းသာနဲ့လက်ခံပါမြတ်စွာဘုရားရှောင်းမြတ်စွာဘုရားကဘာအမိန့်ရှိဟဲ့ပုံနာကြီးတဲ့ငါဖယားကိုယ်တော်မြတ်ဖယားဖြစ်တော်မူကားစကမာနတိသူ့သမီး၃ယောက်ကိုလာပြီးတော့ခြေရင်းအလုပ်ကျွေးဆက်တယ်လူတယ်ဒါပေမဲ့လို့မာနရဲ့သမီးဖြစ်တဲ့တဏှာအာရတိစတဲ့ဂျိနာသမီး၃ယောက်တော်မှလည်းငါလုံးဝတစ်ယောက်နဲ့တစ်ယောက်ဆက်ရှက်ပျော်ပါမှုမပြုတ်လို့၍ပယ်ခဲ့တယ်ပုံနာကြီးအခုသင်သမီးအားပုတိကာယကျင်ကြီးကျင်ငယ်မစင်တို့ဖြင့်ဒါလောက်ပြည့်နှက်ပြီးတော့နေတဲ့ဒီခန္ဓာကိုယ်အပုတ်ကောင်းသင်သမီးအားငါသည်ဘယ်လိုနည်းနဲ့မှအလိုမရှိဘူးအယုံဆုံးပြောရမယ်ဆိုရင်သင်သမီးအားငါဖယားကိုယ်တော်မြတ်သည်အတူတကွဆက်ရှက်ဖို့ဆိုတာဝေးလို့ခြေပြားနဲ့တောင်မတို့လို့ဘူးပုံနာကြီးမိန်လိုက်ပါရောဗျာမိန်လိုက်တော့တရားနာပိဋကမာဂန္ဒီကျေနပ်ပါမလားကျေနပ်ပါဘုရားကိုယ်တော်မြတ်ကြီးအမတန်ရုပ်ရည်လှပါလို့သူ့ရဲ့စိတ်ကဘုရားကိုယ်တော်မြတ်ကိုနှစ်သက်တာမှန်ပါသည်ဘုရားကိုယ်တော်မြတ်ကိုမာဂန္ဒီကလိုချင်တာမှန်ပါသည်ဒါပေမဲ့လို့ဘုရားကိုယ်တော်မြတ်ကြီးကအသောကင်းကွာနေလို့သူ့ပြန်ချင်နိုင်ရလားပိဋကဒါကြောင့်လောကကြီးကျုပ်မှာခဲ့မယ်ကျေနပ်အောင်ဆိုတဲ့စကားဘယ်တော့မှမသုံးဘူးဘယ်တော့မှမသုံးနဲ့ကျေနပ်အောင်ဆိုတဲ့စကားကျေနပ်အောင်ဆိုတဲ့ကိစ္စတရားနာပိဋကကြီးဖယားတောင်မှမတတ်နိုင်ပါပိဋကကြီးကျေနပ်အောင်ဆိုတာဖယားတတ်နိုင်ရဲ့အခုမာဂန္ဒီကဖယားကသာယူမယ်ဆိုရင်သူကျေနပ်တယ်ဖယားကိုယ်တော်မြတ်ကမယူဘူးခြေပြားနဲ့တောင်မတို့ခြင်းဘူးဆိုတော့သူကျေနပ်ခဲ့ကျေနပ်ပါဘူးဗျာဟေးဒါဖြင့်ကျေနပ်အောင်ဆိုတာဖယားတတ်နိုင်ရဲ့လားမတတ်ပါဘူးဗျာဒါကြောင့်ငါကျေနပ်အောင်ပြောစမ်းပါငါကျေနပ်အောင်ပြစမ်းပါငါကျေနပ်အောင်ခြေစမ်းပါလို့ဘယ်တော့မှကျေနပ်အောင်ဆိုတဲ့စကားမသုံးတဲ့ဖယားမတတ်နိုင်ဘုရားကိုယ်တော်မြတ်ကသူ့ပြန်မချစ်နိုင်မချစ်နိုင်ုံနဲ့မကပုတိကာယသင်သမီးအပုတ်ကောင်းကြီးကိုငါအလိုမရှိခြေပြားနဲ့တောင်မတို့လို့ဘူးဆိုတော့မာဂန္ဒီသိတ်တော်သာဖြစ်ကြည်သာယဟန်ကိုရမကငါကိုမလို့ခြင်းဘူးပေါ့မယူခြင်းဘူးပေါ့အောင်မလေးခုတော့ပုတိကာယအပုတ်ကောင်းလေးပါလေးနဲ့ခြေပြားလေးနဲ့တောင်မတို့နိုင်ဘူးတဲ့ကုသိုလ်ကံအဟုန်မြင့်လို့တင့်အဆင့်နဲ့တင်ရှိပါစေအောင်တော့အကယ်၍တင့်အားငါသည်တဖန်ပြန်ပြီးတော့နှိပ်စက်ကလူပြုတ်နိုင်တဲ့အချိန်ခါမှာတင့်အကျိုးမဲ့ကိုငါပြုတ်မယ်ယဟန်ဂေါရမတင့်အပေါ်ကိုငါသည်တနည်းတစ်ဖုံအားဖြင့်တနည်းနည်းနဲ့နှိပ်စက်ပြီးတော့ငါပျက်စီးအောင်ဒုက္ခပေးမယ်ဆို၍မာဂန္ဒီသည်သူ့ကိုမချစ်တာနဲ့ဖယားကိုရန်ညှိုးဖွဲ့ရှာသည်ပြေသာသူ့မချစ်တာနဲ့ရန်ညှိုးဖွဲ့ဗလားပြေသာဒါဖြင့်မချစ်တာနဲ့ရန်ညှိုးဖွဲ့ဆိုတဲ့တရားကအမီးပေါ်ယုံလောက်နဲ့ထားပြီးတ
တာမာဝရီတို့တတိုက်နဲ့မာဂန္ဒီနဲ့မနှက်ဖြင်ကဘယ်လိုဖြစ်၍ဘုရားကိုယ်တော်မြတ်ကိုရန်ညှို့ထားပြီးဘယ်လိုသူစော်ကားဦးမယ်ဆိုတာတွေကိုနှက်ဖြင်ကအဆုံးသတ်ကြပါစို့။ကဲမေတ္တာပို့ရအောင်ဆိုကြ။တကဘာလုံးမှမြတ်တတာချမ်းသာကိုစိတ်မြဲပါစေအားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေအားလုံးကိုယနေ့ညကြွရောက်လာကြတဲ့တရားနာပရိသတ်ကြီးကျမ်းမာကြပါစေကိုင်းအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကျပဲအပြစ်တွေ့ကြလည်းရင်ခြေရင်နဲ့ဖုံမုံစိတ်တွေပြစ်ပြီးအသေးသေးသောမိမိတို့အိမ်ငရာဌာနသို့နိဝတ္တန်တို့သီးခံရတာပြန်ကြပြီတော့နိဝတ္တန်တို့မေတ္တာရေဘခဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်စီရောခြေတရာဆွေကလျံပြီးကိုစိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း In this world, the most important thing is to gain wisdom. If we want wisdom, we must listen to the Dhamma.